ရတဲ့ဆ ्याम ဆာရာအေးဖြစ်တယ်ကျွန်တော်တို့ဆ ्याम ဆာရာအေးကိုအတူတကွာအားရပါရလက်ခုပ်တည်ပြီးတော့ကြိုဆိုရအောင်အားလုံးမင်္ဂလာပါအားလုံးနဲ့ပြန်လည်ဆုံတွေ့ရတာအရင်ပဲဝမ်းသာတယ်တော့ကျမလည်းအရင်ပဲဒီတနန်းအတွက်အရင်စိတ်လှုပ်ရှားပါတယ်ဘာကြောင့်လဲဆိုတော့နော်နိုင်ငံအသီးသီးကညီအမတွေနော်ခရစ်တော်ရဲ့အထဲထဲမှာဖျားကိုချစ်ပြီးတော့စက္ကန့်နေကြတဲ့ညီအမတွေနဲ့တွေ့ရတာဖြစ်တဲ့အတွက်အရင်ကိုစိတ်လှုပ်ရှားတယ်တကယ်ပဲနော်ကျမမြင်ရတယ်အမျိုးသမီးအရင်စာငတ်တယ်နော်အခုလိုညသကောင်ကြီးနော်အခုဆိုတနအိထိုးကနေပြီးမလေးရှားမှာဆိုရင်ကိုရီးယားမှာဆိုရင်လည်းနှစ်နာရီလောက်ရှိပြီးဩစတြေးလျဆိုရင်တော့ပြောမနေနဲ့เนาะမိုးလင်းနေပြီပေါ့เนาะအဲဒါပေမဲ့လည်းအားလုံးကအချိန်ပေးပြီးတော့နားထောင်ကြတယ်ဖခင်ကိုချစ်လို့နော်နားထောင်နေကြတယ်လို့ကျမအထူးပဲယုံကြည်ရဲ့အဲအဲ့လိုမျိုးရှိရဲ့နေရာမှာကျမနော်ရှိရတာအရင်ဂုံယူပါတယ်ကျမကိုယ်တိုင်အရင်ပဲကောင်းကြီးရပါတယ်သင်တို့ကိုကြင်ကြီးအမ်းဖြစ်เนาะကျမကိုယ်တိုင်အရင်ပဲကောင်းကြီးရတယ်လို့အရှိဟုဆိုတော့ကျမအနေနဲ့ပြောချင်တယ်အဲဒီနေ့မှာကျမလည်းနှုတ်ကပတ်တော်ယူဆောင်လာတယ်ခုနကတုန်းကဆ ्याम renew ဝင်ငှတာเนาะအားလုံးပဲကောင်းကြီးရကြလိမ့်မယ်လို့ကျမယုံကြည်တယ်ကျမကိုယ်တိုင်လည်းအရင်ကောင်းကြီးရတယ်เนาะဆ ्याम ရဲ့နှုတ်ကပတ်တော်တွေအဖြစ်ကျမရဲ့အသက်တာအများကြီးပြောင်းလဲခဲ့တယ်အဲကျမဆ ्याम renew နဲ့စတဲ့အချိန်မှာကျမအသက်18နှစ်ပဲရှိသေးရပေါ့နော်အဖျားသခင်ရဲ့အလိုတော်ကိုကျမဆောင်ခြင်းနဲ့ဒါပေမဲ့ဘလို့စပြီးလုပ်ရမယ်မှမသိခဲ့ဘူးနော်ဒါပေမဲ့အဲ့လိုအချိန်မှာဆ ्याम renew လို့ဆရာဇော်လင်းအောင်လို့ ਨੇ ကျမစပြီးတော့တွေ့ခဲ့ရတယ်အဖျားရဲ့ကြီးစုတော်ကြောင့်နော်ဆရာနဲ့ဆ ्याम ကကျမရဲ့အသက်တာမှာ mentoring ပေါ့နော်လုပ်ပေးတယ်အာဆ ्याम renew ကဆိုရင်ကျမနဲ့စတွေ့အချိန်မှာဆ ्याम ကဝိညာဉ်တော်နဲ့မိတ်ဆက်ပြီးအဲ့ဝိညာဉ်တော်နဲ့မိတ်ဆက်ပြီးအခါကျမဝိညာဉ်တော်အကြောင်းမသိနော်အဲ့တော့မိကုန်းနေအများကြီးရှိရပြောတာတွေလဲဆ ्याम ပြောတာတွေလဲကျမတခုမှနားမလဲဆိုတော့အဲ့တုန်းကကျမဝိညာဉ်မျက်စိအဲ့လောက်မပွင့်သေးဘူးဖြစ်တယ်အဲ့နဲ့ဆ ्याम ကျမကိုပြောတဲ့အခါမှာကျမနားမလဲပြီးမဲ့ပြန်သွားပြီးဆ ्याम ရေနူရအဲ့တော့မြန်မာပြည်တောင်ကြီးမှာနေတာပေါ့နော်အဲ့တော့ပြန်သွားပြီးတော့လာအနေငယ်လောက်နေတဲ့အခါမှာမပြန်ပြီးတော့ဝိညာဉ်တော်ရဲ့စဉ်သက်ခြင်းတွေကျမခံစားလာရတယ်။ဝိညာဉ်တော်ရဲ့ပြောင်းလဲပေးခြင်းတွေကျမခံစားတော့မှအော်အဲ့တုန်းကဆ ्याम ပြောခဲ့တာဓာရီကိုဆိုပြီးကျမပြန်ပြီးတော့သဘောပေါက်နော်။အဲ့တော့ကျမပြောချင်တာကတော့ကျမရဲ့ယေရှုရှင်နေနော်ဖခင်ကိုကျမကိုမိတ်ဆက်ပေးတဲ့သူတွေဖြစ်တယ်နော်အထူးတကားအခုလိုမျိုးနှုတ်ကပတ်တော်ဝေငှခွင့်ရတာကကျမအယမ်းပဲဂုဏ်ယူတယ်ပြီးတော့ကျမရဲ့အသက်တာမှာလည်းအများကြီးကောင်းကြီးရခဲ့တယ်လို့မိတ်ဆွေတို့လည်းအားလုံးကောင်းကြီးရမယ်လို့ကျမအထူးပဲယုံကြည်ပါတယ်အဲ့တော့ဒီနေ့မှလည်းကျမနော်အမျိုးသမီးများရဲ့အသက်တာအတွက်နှုတ်ကပတ်တော်ကိုယူဆောင်လာတယ်ကျမဝေငှခြင်းနဲ့ခေါင်းစဉ်ကတော့ပေါ့နော်ဘယင်မတယောက်ရဲ့စိတ်သဘောဆိုတဲ့အကြောင်းကိုကျမဝေငှခြင်းနဲ့အဲ့တော့ကျမကတော့ကျမတို့ဒီတနန်းရဲ့ခေါင်းစဉ်ကအောင်မြင်သောအမျိုးသမီးနော်အသက်တာလို့ကျမခေါင်းစဉ်တက်ထားတယ်အဲ့တော့ဘာကြောင့်ကျမဒီလိုမျိုးနာမည်ပေးဖြစ်တယ်လဲဆိုလို့ရှိရင်ဖခင်ကကျမတို့ကိုအောင်မြင်ဖို့ရန်အတွက်ခေါ်ထားတယ်အားလုံးလည်းသိပါတယ်ကျမတို့ကယေရှုရဲ့အထင်းမှာအောင်မြင်သောသူတွေဖြစ်တယ်ယေရှုကကားတိုင်းကိုသူအောင်မြင်ခဲ့တဲ့အခါမှာယေရှုကအောင်မြင်ခြင်းကိုလိုလို့မဟုတ်ယေရှုကကားတိုင်းမတက်ခင်ကလေးကလည်း तू ကအောင်မြင်ပြီးတော့သူပဲကောင်းကင်မှာနေတဲ့အချိန်မှာလည်း तू ကအောင်မြင်ပြီးတော့သူပဲ तू အောင်မြင်ဖို့ရန်အတွက် तू ကားတိုင်းတက်ခဲ့တာမဟုတ်ယေရှုကားတိုင်းတက်ခဲ့တာကျမတို့အောင်မြင်ဖို့ရန်အတွက်ဖြစ်တယ်ဒါကိုလည်းအားလုံးနဲ့သိပြီးသားဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါကျမပြန်လည်ပြီးတော့သတိပေးခြင်းနဲ့ကျမတို့ဒီအောင်မြင်တော့သူတွေအောင်မြင်သောအသက်တာမှာဖခင်အသက်ရှင်ဖို့ရန်အတွက်ရွေးကောက်ထားသောသူတွေဖြစ်တယ်။အဲ့တော့ကျမတို့ကိုအဲ့ဒီလမ်းကြောင်းထဲမှာကျမတို့ရှောက်ဖို့ရန်အတွက်ဘာလိုနေတာလဲဆိုတော့ကျမတို့ကအောင်မြင်ခြင်းအသက်တာထဲမှာဘလို့လမ်းလျှောက်ရမလဲဆိုရဖို့ပြနှုတ်ကပတ်တော်လိုနေတာဖြစ်တယ်။အဲ့တော့နှုတ်ကပတ်တော်ကကျမတို့ရဲ့ map ပေါ့နော်ဒီအောင်မြင်ခြင်းလမ်းထဲမှာဘလို့လျှောက်လမ်းရမလဲဘလို့ပုံစံနဲ့သွားရမလဲအောင်မြင်သောသူတွေရဲ့နှလုံးသားကဘလို့မျိုးလဲအောင်မြင်သောသူတွေကဘလို့စကားမျိုးပြောလဲအောင်မြင်သောသူတွေကဘာတွေလုပ်တယ်လဲဆိုတော့လမ်းပြမြေပုံပဲဖြစ်တယ်အဲ့တော့ကျမတို့ကိုယေရှုကအောင်မြင်ခြင်းပေးခဲ့ပြီးအဲ့ဒီအောင်မြင်သောသူတယောက်ရဲ့အသက်တာမှာအသက်ရှင်ဖို့အတွက်ဘုရားအလိုရှိတယ်အဲ့တော့ကျမ်းစာထဲမှာအမျိုးသမီးတယောက်ပေါ့နော်သူဟာဘယင်မတယောက်ဖြစ်တယ်သူ့ရဲ့အကြောင်းကတော့အားလုံးလေးသိပြီးသားအေးသထားနော်သူ့ရဲ့နာမည်ကအေးသထားလို့ခေါ်တယ်။သူကအောင်မြင်တဲ့အမျိုးသမီးတယောက်ဖြစ်ခဲ့တယ်နော်။သူအောင်မြင်တယ်လို့ပြောတဲ့အခါဘယင်မဖြစ်လို့ပဲအောင်မြင်တယ်လို့ပြောချင်တာမဟုတ်ဘူး။နော်လောကကြီးမှာဘယင်မတယောက်ဘယင်မတွေအများကြီးရှိပါတယ်။ဘယင်မဖြစ်ခဲ့တဲ့လူတွေအများကြီးရှိပါတယ်။ဒါပေမဲ့အဲ့လူတိုင်းကိုအောင်မြင်တဲ့လူလို့ကျမတို့သတ်မှတ်လို့မရပါဘူး။
I mean, either Tagar or Tijare, Aumian de Amu the Media of Chede, a Bajamurjima Piona in the lace or all. Tu ye, Namene, Janza, O Tamara, my Payad Kingano, either ta, Wittus or Biro. Te ye yell out de a tea. Payay and the Longda, we are to Payad King ye, Jinach, Aya Jingo, Kayare, Amu the Media of Chicken. No, do I? Jansa Remarama, two ye nemene, what to the cool, payaking a baby dog, luring yas, what would thin jazzy kid, do ye at the dachi? To a balo kiddly, it rela lurigo, gay no kiddie, no, it rela lurigo, peridi, no shimbe, let take any bido, no, the that may be at the kayame be any bido, gay no nine kiddie, and a mule picketty a yaria, two. Option, Piaga two, a don't pew bureau, loose on care up, said they. Ero, but you might be away at that, Suragaro, tomorrow, Pianjiji may swing. Luilwene to pick it out of Mahopo, no? The dime below, mamma, the yaw bay to a yue canyare. Damn it, two, yue, two hale, any neago ya bureau, Piad gain ye, gain no chin agency, but. Piad gay, eat rela, lure, gain of chin, a chancy, draw a tone of canny loop, shall I? Erjama, ye a terrima, payout, made it mega, baja, payad kin, two go, a tone purale. Below two chachetti, two ye at the darema, shinny low, two go, payak and delout a tone purale. Below two chachetti, she de a mute me deale. But ye mat deal ye, say ne the ward ham you got below mule, but ye mat your pupils on below a woolly, no? Ero, to get paya a tone pure. Being mighty of people, Balloon you, a tata, shilo, Piaga, two, delout, domiara, eh? Rojama, a terima, a yame, say winsare, ero, jumaru, a tata, will a payad king, either talum you, a domu nine. A chuar of your man, Angaro Pima Moba, no Siamma Leno, Angaro Puria, Tia, Pioni, Abe Pimaba, no, Aro, Mimbure, no, Almiene, Ludio, Wepura Pimaba. Or to see a marry, see no, a ya almine, through your abbey pimaba, Mahoba, Jimadinima, no good wing hare kama. Piat king at the gents out in my yeet hare, lure day of chinsy dying at the taha. Jimaru at the dama, pin nine, no piat can tape you yeet hara pite. Jima an ore, gentarema, piaga yeet hara, yap jolly, jam may yeet hara moving, umma, eat the tow wood tool. Ruta with two rosy, them a mute meeting at Pata Biro, no, the gego, Piaga, you wake out hard at Lupit Jam, Piato Rogo, Jimari, a chance in it, don't you jam, Popiara, Pite, Ro, Daha, Jamaru, Nanglan, Nandari, Pite, mute meeting, Piat King at this age, no, Namino go corre, Mino, Jimari, a Murigo, Punine, do the Pitesa, Piak and this age, no, Tay it hard at Luigi Majome. Either Tagar on Pinine, so ye, the machine in it. A mute immediately, Alumu Payakin, Gimaswa, a don't beauty, do, Pinine. Payakin, a don't beauty, Payama, the Alumu at the dam, no, a quit anane, Payakin, ye, Lurigo, gain no day at the damu, Payakin, a don't beauty. Either Tago, Payatomo, no, Simabiri, a jangyan, a myajishinine, to go to Angemesway, Angesari, a jangyan, a myashi, no, Mapinine, Bulo, Piomesway, either Ta, Po Biro, Mapinine, to Dwyare, Time Pima, to no, any time Tima jump shede, jump here only Namakabu, to a Mibale, Meshibu, no Miba make a little, Jamar Jansari Malimiare, Ero, Jamar Chichi, a Kamatuma, Anajari, Nyashi, Dimachishu Nere, no Nigoman Mari, no Pawin, Ni Mari, Tatari Male, Anajari, Shimaba, Kunasia, Mapiodruela, Padasga, Anirari. Miba background, anerari, Muiji, anera, Pinyai, anera, Anyai, a chini, the she nine. The women eddy a terima, Payane, duame, soye, Pico, pinine. Payane, lome, soye, Mapsinine, booze, or a yellow mamishi. Oh, Jamako, rye, at the diet, that the babe, shite, Jamako, Jamapianji, a kama, a Jamabuama, pinine, is rich in the bum, she gave out, no, a midazua pinchime, soile, tomorrow. Sing again, no, Joy wanted to rim a whole cable, a Pirupina, Ychina, Jimmy, so let Pina along with the cable, no. I wrote Jamalo Luran Piakin Tone, so you know, they jarred Ludang or Piakin Tone Nines or Jama Yansi Child. A Ludang or Piak Tone Nine, a little Balu Jama, ye ye woman, Pionine Lace or Jamalo Luran Piakin Tone Nine Lopshite, or a ye jiraga, Jamalo Piakin, a tone pulo yare at the top, people will lura. Either Talumu at the top.
ဘယင်မတယောက်ရဲ့အသက်တာမျိုးရှိဖို့ရန်အတွက်ပဲလိုအပ်တာဖြစ်တယ်အဲ့တော့ तू ကတကယ်ကိုတမိုင်းကိုထုဆက်ခဲ့တဲ့လူတယောက်ဖြစ်ခဲ့တယ်အတွေ့အသက်တော့ကြည့်ရခါမှာတာမန်လူတယောက်တော့မဟုတ်ပါဘူးဟောတတိုင်းပြည်လုံးမှာ तू တယောက်သေးကိုဖခင်ကရွေးပြီးတော့ तू တယောက်သေးကိုဘယင်ကရွေးပြီးတော့ဘယင်မနေရာမှာထားတာဖြစ်တဲ့အတွက်ကြောင့် तू ကထူးကိုထူးခြားတဲ့လူတယောက်ဖြစ်ပါတယ်အဲ့တော့ကျမတို့ကလေလောကကြီးမှာသူများနဲ့သူနဲ့ကိုနဲ့အတူတူပဲဖြစ်ပြီးတော့အသက်ရှင်လို့တော့မရဘူးကျမတို့ကထူးခြားတဲ့အသက်တာရှိဖို့လိုတယ်ထူးခြားတဲ့စိတ်နေသဘောထားတွေရှိဖို့လိုတယ်ထူးခြားတဲ့အတွေးခေါ်တွေရှိဖို့ရန်အတွက်လိုအပ်တယ်အဲ့လိုပြောလို့ထူးထူးဆန်းဆန်းအတွေးခေါ်တွေရှိဖို့ရန်အတွက်ပြောနေတာမဟုတ်ပါဘူးတမာတရားနဲ့ညီတဲ့အတွေးခေါ်တွေတမာတရားနဲ့ညီတဲ့နှလုံးသားတွေတမာတရားနဲ့ညီတဲ့ခံယူချက်တွေကျမတို့ရဲ့အသက်တာမှာရှိဖို့တော့လိုအပ်တယ်။ဒါမှပဲဖခင်ခင်ကျမတို့ကိုချီးမြှောက်အသုံးပြုလို့ရမှာဖြစ်တယ်။အာမင်။အဲ့တော့ဖခင်သူ့ရဲ့အသက်တာကိုကျမတို့ကြည်ကြည်ရဲ့အခါမှာဧသထာဝတ္ထုအခန်းကြီး1မှာနော်ရှင်ဘုရင်ကဝါရှတိကိုဖယ်ပြီးတော့တိုင်းပြည်မှာဘုရင်မအသက်ရွေးကောက်ဖို့ရန်တော့ပွဲလုပ်တယ်ဆိုတာအလုံးလေးတွေ့မြင်ရလိမ့်မယ်။အဲ့တော့ခန်းကြီး1အငယ်10လောက်ကိုရောက်တဲ့အခါမှာကျမတို့ဘာမြင်ရလဲဆိုတော့အဲ့လိုမျိုးတော့တိုင်းပြည်တစ်ခုလုံးမှာရှိတဲ့အပြိုတွေကိုဘယင်ရဲ့ရှေ့ကိုတွန်းဖို့ဆိုပြီးတော့လူတွေကခေါ်တယ်။အဲ့တော့ခေါ်တဲ့အထဲတွေမှာဒီဂျူးမင်းကလေးဖြစ်တဲ့နော်ဧသထာလေးပါလာတယ်။ဧသထာကဘယင်ရဲ့မိဖုရားရွေးကောက်ပွဲမှာဝင်ကျင်လုံးလို့သူကဝင်ခဲ့ရတာတော့မဟုတ်ဘူး။နော်ကျမကိုရွေးပါကျမဘယင်ရဲ့မိန်းမဖြစ်ချင်ပါလေဆိုပြီးတော့သူကသွားပြီးအရွေးကောက်ခံတာမဟုတ်။သူ့ကိုအတင်းအနှင်းတာဖြစ်တယ်။နော်ဘယင်မိမရွေးမယ်အပြိုတွေအားလုံးနော်တိုင်းပြည်မှာရှိရဲ့မိန်းကလေးအပြိုတွေအားလုံးလာရမယ်အဲ့ဒီထဲမှာဣတထာလေပါသွားတယ်နော်အဲ့ဒီကြောင့်ကျမတို့အခန်းကြီးနှစ်အငယ်၈မှာတွေ့ရတယ်ရှင်မင်းအမိန်တော်ထုတ်၍ကြော်သောအခါအပြိုညားတို့ကိုရှုရှံနန်းတော်သို့စုဝေးစေ၍မိမဆိုးဟေခဲ၌အဲ့ရာတွင်ဣတထာကိုလည်းနန်းတော်သို့ခေါ်ဆောင်၍ဟေခဲ၌အကြိုက်အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုတော့သူ့ကိုအတ်တာနော်သူရွေးချယ်လို့တော့မဟုတ်ဘူးဘယင်ရဲ့အမျိုးသမီးဖြစ်ဖို့သူရွေးချယ်တာမဟုတ်ဘူးဒါပေမဲ့ तू ကရွေးခံရတာ तू ကလူတွေရဲ့နော်အတင်းပို့ဆောင်ခြင်း तू ခံလိုက်ရတာ तू ရွေးချယ်တဲ့အလုပ်တစ်ခုမဟုတ်ဒါပေမဲ့အံ့ဩစရာကောင်းတာတစ်ခါလေးမှကျမတို့ရွေးချယ်တဲ့အရာတွေမဟုတ်ပေမဲ့လေဖခင်သခင်ကကျမတို့ကိုရွေးချယ်ပြီးပို့လိုက်တဲ့အချိန်လေးရှိရဲ့ဥမာကျမအမှုတော်ဆောင်ဖို့ရန်အတွက်ကျမငငယ်လေးကတုန်းကတည်းကကျမရွေးချယ်ခဲ့တာမဟုတ်ဒါပေမဲ့ဖခင်ကကျမကိုအဲ့ဒီလမ်းကြောင်းကိုရောက်ဖို့ရန်အတွက်မလေးရှားကိုပို့လိုက်တယ်မလေးရှားမှာကျမခရစ်တော်နဲ့တွေ့လာတယ်မလေးရှားကိုလာတော့ကအမှုတော်ဆောင်ဖို့လာတာမဟုတ်ဘူးအလုပ်လုပ်ဖို့လာတာဒါပေမဲ့ဖခင်ကကျမကိုကျမမရွေးချယ်ပေမဲ့ပို့လိုက်တာဖြစ်တယ်အဲ့တော့ကျမတို့ဘဝအသက်တာထဲမှာအရာရာဟာအကြောင်းမဲ့ဖြစ်လာတာမဟုတ်ပါဘူးဖခင်သခင်ကအဲ့ဒီဖြစ်ပျက်နေတဲ့အရာတွေအားလုံးရဲ့နောက်ကွယ်မှာဒီဇိုင်းဆွဲနေတာဖြစ်တယ်ဖြစ်ပျက်နေတဲ့အရာတွေအားလုံးရဲ့နောက်ကွယ်မှာအရာခတ်သိမ်းကိုထိမ့်ချုပ်နေတဲ့ဖခင်သခင်ရှိတယ်အခုကြည့်ရှုနေနော်ညီအမတွေရဲ့အသက်တာထဲမှာလည်းငါဒီအချိန်နေမကြုံကျင်ဘူးနော်ငါဘာဖြစ်လို့ဒါတွေဖြစ်လာတာလဲငါဘာဖြစ်လို့ဒီလိုနေရာမှာရောက်နေတာလဲငါဘာလို့ဒီအလုပ်တွေကိုလုပ်နေရတာလဲငါဘာဖြစ်လို့ဒီလူတွေနဲ့လုပ်နေရတာလဲဒီလူတွေငါဘာကြောင့်မလို့နော်အလက်တွဲပြီးတော့အလုပ်လုပ်နေရတာလဲစသဖြင့်သင်အသက်တာထဲမှာအချိန်နေတွေကမားနေတယ်လို့ပဲအချိန်နေတွေကကိုရွေးချယ်တဲ့အရာမဟုတ်နေတယ်လို့ပဲခံစားရလိမ့်မယ်အေးတထားလဲအဲ့လိုမျိုးအချိန်နေဖြစ်တယ်तू မရွေးချယ်ဘူးဒီတိုင်းပြည်မှာကြုံခံမှုလဲ तू ရွေးချယ်ခဲ့တာမဟုတ်ဘူးအဲ့လိုမျိုးကြုံခံပြီးတော့လဲသူတို့ကိုနော်တကယ်တမ်းတော့သူတို့ကိုညှဉ်းပန်းနှိပ်စက်ထားတဲ့ရှင်ဘုရင်ဖြစ်တယ်သူတို့ကိုကြုံအဖြစ်ဒီနိုင်ငံကိုခေါ်လာတဲ့ရှင်ဘုရင်အဲ့လိုမျိုးရှင်ဘုရင်ရဲ့မိမဖြစ်ဖို့တော့ तू လဲဆန္ဒရှိမှာမဟုတ်ပါဘူးနော်ဒါပေမဲ့သူ့ကိုအတင်းနော်လူတွေကစွဲခေါ်ခြင်းအပြင် तू ကနန်းတော်တွေကို तू ကရောက်လာရတာအဲ့အခြေအနေတွေကတော့ကိုကြိုက်တာမဟုတ်ပေမဲ့အဲ့ဒီအထဲထဲမှာဖျားသခင်ရှိနေတယ်ဆိုတဲ့အရာကိုကျွန်မအားပေးခြင်းနဲ့ဒီခါလေးမှာကျွန်မတို့ကအရာခက်သိမ်းကို negative စဉ်းစားတတ်တယ်နော်အရှုံးကြီးပဲလို့စဉ်းစားတယ်ငါဒီလိုဖြစ်လာတာအရှုံးကြီးပဲငါဒီလိုမျိုးတွေ့ကြုံနေရတာအားလုံးကငါအရှုံးကြီးပဲလို့မထင်လိုက်ပါနဲ့မထင်လိုက်ပါနဲ့ညီမတွေဘာကြောင့်မို့လို့လဲဆိုတော့ဖျားခင်အဲ့ဒီအထဲမှာကျမတို့မသိနိုင်တဲ့ကြီးမားတဲ့အကျင့်စီနဲ့ဖျားတခင်အလုံးလုံးနိုင်တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့အထက်မှာဧသထာလိုမျိုးနှလုံးသားမျိုးရှိဖို့လို့ဧသထာကဝန်ခံတယ်။သူဒီလိုမျိုးကြုံနေရပေမဲ့ဝန်ခံတယ်။ဖျားတခင်ဘာပဲလုတ်ခိုင်းလုတ်ခိုင်း
ဖယားတခင်ငါ့ကိုဒီလိုမျိုးကြုံခိုင်းတာငါဖယားတခင်ငါ့အပေါ်မှာကြီးမားတဲ့အကျံစီရှိလို့ဖြစ်တယ်အဲ့ဒီအတွက်ကြောင့်ငါအကောင်းဆုံးလုပ်မယ်ဒါကြောင့်ဣသထာကဘုရင်ရဲ့နန်းတော်ရဲ့ရောက်သွားတဲ့ခါမှာပုံကန်တဲ့အလုပ်ကိုသူမလုပ်ဘူးဒါမှမဟုတ်လေဘုရင်မိမမဖြစ်ဖို့ရန်အတွက်ဟလာသူအမျိုးမျိုးရှောင်ပြီးတော့နော်အကောင်းကောင်းမွန်မွန်သူ့ကိုယ်သူနော်မပြုတ်ပြင်တာမျိုးတွေလေသူမလုပ်ဘူးသူအကောင်းဆုံးဝန်ခံတယ်ဆိုတာမြင်ရတယ်အဲ့တော့ကျမတို့ဂျုံနေရတဲ့အခြေအနေတွေထဲမှာစိတ်ပြက်မဲ့အစားဒေါသတွေထွက်နေမဲ့အစားနော်အားငြိမ်နေမဲ့အစားစိတ်ဓာတ်တွေကျနေမဲ့အစားဝန်ခံဖို့ရန်အတွက်ဆုံးဖြတ်အောင်ဖရာတခင်အလိုတော်ကိုဝန်ခံပြီးတော့ငါအကောင်းဆုံးလုပ်မယ်ဖယားကဒီအထဲထဲမှာငါအဲ့အတွက်ကြီးမားတဲ့အဂျင်စီရှိမှာပဲလို့ယုံကြည်ရအောင်အာမင်ကျမရဲ့အသက်တာထဲမှာလည်းကျမဟိုးအရင်တုန်းကလည်းကြုံရပါတယ်အခုလက်ရှိအခြေအနေမှာလည်းကြုံနေရတဲ့အဖြစ်အပျက်လေးတခုပြောပြခြင်းတယ်ကျမအခုမလုပ်ရလဲဆိုတော့ကျမကမလေးရှားမှာအမှုတော်ဆောင်တာဖြစ်တဲ့အတွက်အာမလေးရှားမှာနေဖို့ဗီဇာလိုတယ်ဗီဇာလိုတဲ့အခါမှာကျမကြောင်းတက်ရကျောင်းတက်တဲ့ခါမှာကျမအစတုန်းကတော့ကျောင်းတက်ရကျောင်းကိုလူငယ်ဘဝတုန်းကတော့တက်ချင်တာပေါ့နော်အခုလိုမျိုးအသက်အရွယ်ရလာတဲ့အခါမှာကျမအခု30လေးရောက်လာပြီအဲ့တော့အသက်အရွယ်ရောက်လာတဲ့အခါမှာပြီးတော့ကျမအသင်းတော်ကလည်းကြီးတဲ့အတွက်လူတွေလည်းများတဲ့အတွက်နော်စီမံခန့်ခွဲရတာတွေလည်းများတယ်စုတောင်းရတယ်နှုတ်ကပတ်တော်ပြင်ဆင်ရတယ်အဲ့တော့ကျမမလုပ်စရာတွေကအများကြီးရှိတယ်အဲ့လိုမျိုးအချိန်မှာတော့ကျမကြောင်းပြန်မတက်ချင်တော့ဘူးဖြစ်တယ်ဒါပေမဲ့ကျမနားမလည်နိုင်ဘူးဒီမလေးရှားမှာနေထိုင်ဖို့ရန်အတွက်ကျမဗီဇာလိုတယ်အလုပ်သမားဗီဇာမရှိဘူးကျမဗီဇာလျှောက်တဲ့အချိန်မှာမြန်မာတွေကိုဗီဇာပိတ်ထားတယ်အဲ့ဒီအချိန်တော့ကအဲ့တော့ကျမကဒီကြောင်မတက်ဘူးဆိုလို့ရှိရင်မလေးရှားမှာနေလို့မရနိုင်တဲ့အခြေအနေဖြစ်တဲ့အတွက်ကြောင်ချောက်လိုက်ရအဲ့တော့ကြောင်ကလည်းဘွဲတစ်ခုရပြီးပြီအခုနောက်တစ်ခုပေါ့နော်ပြန်ဆက်တက်တယ်အဲ့တော့ကျမအထင်းမှာဒီအခြေအနေကကျမရွေးချယ်တာမဟုတ်ဒါပေမဲ့ကျမကအဲ့ဒါကိုစိတ်ပြက်လို့ရတယ်ဒါမှမဟုတ်ရင်တစ်ဖက်ကနေပြီးတော့ဖယားခင်ငါအပေါ်မှာအဂျင်စီရှိတယ်ဖယားခင်ငါအတွက်ကောင်းဖို့ရန်အတွက်ပြင်ဆင်နေတာဖြစ်တယ်လို့ဝန်ခံလို့ရတယ်နှစ်ခုကျမရွေးချယ်လို့ရတယ်အကျမနောက်ဆုံးမှဆုံးဖြတ်လိုက်တဲ့အရာဖယားခင်ဘယ်တော့မှအမှားမလုပ်ဖယားခင်ဘယ်တော့မှအမှားမလုပ်ဘူးငါကြုံနေရတဲ့အရာပေါ်မှာဖယားခင်အဂျင်စီရှိလို့ပဲလို့ကျမဝန်ခံပြီးတော့ကျမသိမ့်ယူတယ်အခုကျမအခုဆိုရင်နော်ဒုတိယပေါ့နော်အဘွဲယူဖို့ရန်အတွက်လည်းကျမနောက်ဆုံးနှစ်ရောက်လာပြီပေါ့နော်အဲ့တော့ဒါပြီးရင်တော့ဘာဆက်ဖြစ်မလဲဖယားလက်ထဲမှာပဲဖြစ်တယ်နော်ဗီဇာတွေဘယ်လိုမျိုးဆက်ဖြစ်မလဲဆိုတာဒါပေမဲ့ဒီအဲ့ဒီအခါမှာကျမဘာတိလာရသလဲဆိုတော့ကျမအမြင်တွေအများကြီးမတူတော့ဖယားခင်ကျမအမြင်တွေဖွင့်ပေးရတော့လူရင်းစားအမျိုးမျိုးနဲ့ပတ်သက်ပြီးတော့ဝင်တာတွေကျမရဲ့အထဲထဲမှာထည့်ပေးလာတယ်။ကျောင်းသားတွေနဲ့ပတ်သက်ပြီးတော့လေဝင်တာထည့်ပေးလာတယ်။ကျမတက်နေတဲ့ကျောင်းက business ကျောင်းဖြစ်တဲ့အတွက် business သမားတွေနဲ့ပတ်သက်ပြီးတော့လေဝင်တာတွေဖယားခင်ထည့်ပေးလာတယ်။ပြီးတော့သူတို့ဘယ်လိုမျိုးအကြံဉာဏ်တွေပေးရမလဲဆိုတဲ့အရာတွေနော်သူတို့ရဲ့ struggles တွေဟလာအဲ့ဒါတွေကိုကျမကိုမြင်တွေ့စေဖရားခင်ကအဲ့တော့ဘေးအရာပဲဖြစ်ဖြစ်ဖရားခင်ကျမတို့မသိနိုင်တဲ့အကြံစီတွေနဲ့ပို့ဆောင်နေတာဖြစ်တယ်အဲ့ကျမချစ်ရတဲ့ညီအစ်မတွေကိုအားပေးခြင်းအဲ့ဒီအခြေအနေတွေကိုမုန်းတိမဲ့အစားအဲ့ဒီအခြေအနေတွေကိုစိတ်ပြက်နေမဲ့အစားဝန်ခံဖို့ရန်အတွက်ဆုံးဖြတ်ရအောင်အာမင်အခုသင်ရဲ့အခြေအနေကတော့သင်အရန်ကြိုက်တဲ့အခြေအနေဖြစ်ချင်မှဖြစ်လိမ့်မယ်ဒါပေမဲ့ဖယားခင်ထားထားတာဖြစ်နေတယ်ဆိုရင်ရောအဲ့ဒီနေရာကိုဖယားခင်ကသူ့ရဲ့အဂျင်စီနဲ့ပို့လိုက်တာဖြစ်တယ်ဆိုရင်ရောဆက်ပြီးတော့ကျမတို့စိတ်ပြတ်အောင်မလားကျမတို့ဆက်ပြီးတော့ညီးသွားနေအောင်မလား no မဟုတ်ဘူးဖြစ်တယ်အာမင်အေးသထားလို့ပဲဖယားရဲ့အလိုတော်ကိုဝန်ခံပြီးတော့ငါအကောင်းဆုံးလုပ်မယ်လို့ဆုံးဖြတ်ရအောင်ဒီခါလေးမှာကျမတို့နားမလည်နိုင်ပါဘူးဘုရားခင်အရန်လှပတဲ့အရာတွေကိုပြင်ဆင်ထားတာဖြစ်တယ်အာမင်အဲ့တော့ तू နော် तू ရဲ့အသက်တာထဲမှာ तू ကဘုရင်မတယောက်ရဲ့နှလုံးသားရှိတယ်ဘုရင်မတယောက်ရဲ့နှလုံးသားရှိတယ်လို့ဘာကြောင့်ကျမပြောနိုင်လဲဆိုတော့ဘုရင်ရှိမှသွားပြီးမတ်တရရတဲ့အလုပ်ဆိုတာလွယ်တဲ့အလုပ်တစ်ခုတော့မဟုတ်ဘူးနော်ပြီးတော့ပြိုင်မက်တွေကလည်းအများကြီးရှိတယ် तू မှာနော်အဲ့လိုမျိုးမတ်တရပြီးတော့ရွေးချယ်ခံဖို့ဆိုတာသူ့ရဲ့အထဲမှာတကယ့်ကိုကြီးမားတဲ့ confident ရှိတယ်။ခုနလေးဆီမရင်းနုပြောတယ်။စိတ်ချမှုရှိဖို့အရင်အရေးကြီးတယ်။ तू က confident ရှိဖို့မလွယ်တဲ့အခြေအနေပါ။ဘာကြောင့်မို့လို့လဲဆိုတော့ तू ကမိမမဲ့ကလေးတယောက်ဖြစ်တယ်နော်။ပြီးတော့ကျွန်အဖြစ်ရိနိုင်ငံကိုရောက်လာတာ။စိုးရွားတဲ့ခြေအနေတွေအများကြီး तू မြင်ခဲ့ရတယ်။ तू မိမတွေတတ်ချင်းခံရတာဖြစ်ကောင်းဖြစ်နိုင်တယ်။ तू ဆွေမျိုးတွေတတ်ချင်းခံရတာဖြစ်ကောင်းဖြစ်မယ်။သူတို့ကောင်းကောင်းစားရတဲ့အခြေအနေရှိချင်မှရှိမယ်။ကျွန်နေဖြစ်တဲ့အတွက်ကြောင့်ကောင်းကောင်းအဝတ်အစားတွေလည်းငငယ်တုန်းကဝတ်ခဲ့ချင်မှဝတ်ခဲ့ရလိမ့်မယ်။
အတိတ်ကိုပြန်ကြည့်မယ်ဆိုရင်နာကြီးစရာတွေနဲ့ခက်ခဲပင်ပန်းဆင်းရဲခြင်းတွေပဲရှိတယ်။ဒါပေမဲ့အဲ့လိုမျိုးဖြစ်တဲ့လူတစ်ယောက်ကဘယင်ရှိမောက်မှာနော်စိတ်ချမှုအပြည့်နဲ့မတရက်တဲ့ဘယင်မတစ်ယောက်ဖြစ်ဖို့ဆိုတာကတကယ်တော့လုံးဝမလွယ်ပါ။လုံးဝမလွယ်ပါ။ဒါပေမဲ့သူ့ရဲ့အထဲထဲမှာလေညင်းပေခံရတဲ့စိတ်ဝိညာဉ်နော်စိုးရိမ်တဲ့စိတ်ဝိညာဉ်ကြောက်ရွံ့တဲ့စိတ်ဝိညာဉ်ရှိရမယ့်အစားလုံးဝစန့်ကျင်ဘက်သူကနော်ရေးရင်တဲ့စိတ်ဝိညာဉ်ရှိတယ် confident ရှိတဲ့စိတ်ဝိညာဉ်ရှိတယ်ဆိုတော့ကျမတို့မြင်ရဘယင်ရဲ့ရှေ့မောက်မှာဝင်ပြီးတော့ရွေးခံတဲ့ခါမှာတော့နော်အကောင်းဆုံးဆိုတဲ့နေရာကိုရတဲ့အထိသူဟာစိတ်ချမှုအပြည့်နဲ့မတရက်နိုင်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်ဘာမြင်ရလဲဆိုတော့သူကသူ့ကိုယ်သူမှန်ကန်တဲ့အမြင်ရှိတယ်ဆိုတာကိုမြင်ရတယ်အချိန်လေးကတော့အရန်ဆိုးခဲ့တယ်ဒါပေမဲ့သူ့ကိုယ်သူမှန်မှန်ကန်ကန်သူမြင်တယ်ဟုတ်တယ်ငါမိဘတွေကတော့တည်ဆုံးသွားခဲ့ပြီဒါပေမဲ့ငါနဲ့အတူဖျားခင်ရှိရယ်ဟုတ်တယ်ငါဆင်းရဲတဲ့မိသားစုကနေလာတာတော့မှန်တယ်ဒါပေမဲ့ဖျားခင်ကငါနဲ့အတူရှိတာဖြစ်တဲ့အတွက်ကြောင့်ငါဆင်းရဲတဲ့အရာတွေထဲမှာငါဝမ်းမြောက်နိုင်တယ်ငါတကယ်တော့ဆင်းရဲတဲ့သူမဟုတ်အကြီးမြတ်ဆုံးသောဖျားငါနဲ့အတူရှိတယ်ဝါဟာလေလုယာအဲ့တော့သူ့ကိုယ်သူမှန်ကန်တဲ့အမြင်ရှိတဲ့အခါမှာသူကမှန်ကန်တဲ့အလုပ်တွေကိုလုပ်နိုင်တယ်။အကျွန်မတို့တော်တော်များများသောလူတွေကိုနောက်ရောက်စေတဲ့အကြောင်းရင်းတော်တော်များများသောသူတွေကဖျားခင်ထားထားတဲ့အလုပ်တွေကိုမလုပ်မိစေတဲ့အကြောင်းရင်းကဘာလဲဆိုတော့ကိုကိုကိုစိတ်ချမှုကုံဆုံးသွားလို့ဖြစ်တယ်။ကျွန်မအားပေးခြင်းနဲ့ကိုကိုကိုမှန်ကန်တဲ့အမြင်ရှိပါ။ကျွန်မတို့ဒီအကြီးမြတ်ဆုံးသောဖျားခင်ရဲ့ချစ်တဲ့သူဖြစ်တယ်အဖေသခင်ကကျမတို့အတွက်ဆိုဘာမဆိုလို့ပေးမှာဖေသခင်ကပြောတယ်တားလို့ကိုပေးတဲ့သူကတဲ့ခတ်သိန်းသောအရာတွေကိုသင်တို့ကိုပေးမယ်လို့မယုံကြည်နိုင်ဘူးလားတဲ့ဖေကပြောတယ်တားလို့ကိုတော့ပေးတာဟုတ်တယ်ကျမတို့အတွက်ခတ်သိန်းသောအရာကိုဖေသခင်ပေးမှာတားလို့ကိုပေးသည့်အထိကျမတို့ကိုချစ်တဲ့ဖခင်ဖြစ်တယ်ဖေသခင်ကဟာလေလုယာအဲ့တော့ကျမတို့ကဘာကြောင့်မလို့ကိုကိုကိုမှန်ကန်စွာမမြင်ရမှာလဲအမင်းငါမလုံနိုင်ဘူးငါမတက်နိုင်ဘူးဆိုတဲ့အမြင်တွေငါမထိုက်တန်ဘူးဆိုတဲ့အမြင်တွေငါကတော့ဘာမှမဟုတ်ပါဘူးဆိုတဲ့အမြင်တွေကနေကျမတို့ထွက်လာရအောင်ကျမတို့ကိုကိုကိုမှန်ကန်စွာမြင်ရအောင်ဟုတ်တယ်လောကကြီးရဲ့အမြင်ကတော့ထင်သေးစရာကောင်းကောင်းကောင်းလိမ့်မယ်ကျမတို့ကဒါပေမဲ့ဖခင်သခင်ရဲ့အမြင်မှာကတော့ကျမတို့ဟာသူ့ရဲ့အချစ်ဆုံးသောသမီးတွေဖြစ်တယ်သူရဲ့တံပိုးအထာဆုံးသောသမီးတွေဖြစ်တယ်ကျမတို့အတွက်ဆိုကျမတို့ရဲ့ကောင်းကင်ဖခင်ဘာမဆိုလုပ်ပေးမှဖြစ်တယ်ကျမတို့အတွက်ပင်လေကိုတော့နှချမ်းခွဲပေးတဲ့ဖခင်ကျမတို့လိုအပ်တဲ့ချိန်တိုင်းမှာကောင်းကင်ကနေမုတ်ကိုချပေးတဲ့ဖခင်ကသင်အခုရင်ဆိုင်ရမယ့်အရာတွေသင်ရှေ့မှာကြုံတွေ့ရမယ့်အရာတွေအားလုံးအတွက်လေသူဘာမဆိုလုပ်ပေးမှဖြစ်တယ်အဲ့တော့ကျမတို့ကိုကိုကိုမှန်ကန်စွာမြင်ရသူကလေဘယင်မတယောက်တော့မဟုတ်သေးဘူးအေးသထားအဲ့ဒီအချိန်မှာဒါပေမဲ့သူ့ကိုသူကဘယင်မတယောက်ကဲ့သို့မြင်ပြီးပြီသူဘဘာဘယင်မလေးဆိုတော့ဖယားသခင်ခတ်အပ်ထားတဲ့ဘယင်မတယောက်ဖြစ်တယ်သူကိုသူမြင်တယ်ဟာလေလုယာညီမတို့ကျွန်မပြောပြခြင်းနဲ့เนาะကျွန်မချစ်ရတဲ့မိတ်ဆွေတွေကျွန်မတို့အားလုံးဟာဖယားရဲ့ရှေးမောက်မှာခရစ်တော်ရဲ့သူတို့သမီးတွေဖြစ်တယ်ကျွန်တော်တို့အားလုံးဟာ queens တွေဖြစ်တယ်ခရစ်တော်နဲ့တနေ့ကျရင်เนาะမင်္ဂလာဆောင်မိတ်သူတို့သမီးတွေဖြစ်တယ်အဲ့သူတို့သမီးလို့ခေါ်တဲ့အခါမှာယေရှုကဘယင်တကာရဲ့ဘယင်အရှင်တကာရဲ့အရှင်ဖြစ်တယ်အဲ့တော့ကျမတို့ကအညတရတွေမဟုတ်ဘူးကျမတို့ကတံပိုးမဲတဲ့သူတွေမဟုတ်ဘူးကျမတို့ကတံပိုးကြီးတဲ့ဘယင်မတွေဖြစ်တယ်ဟာလေလုယာအဲ့လိုမျိုးပြောရင်ချွာနော်နည်းနည်း awkward ဖြစ်တယ်လို့ခံစားရတယ်တမျိုးကြီးပဲနော်ဒါပေမဲ့ကိုယ့်ကိုဝန်ခံကြအောင်ကျမနဲ့အတူကျမဒီဘယင်ယေရှုရဲ့ဘယင်မဖြစ်တယ်အာမင်ကျမတို့ကဘယင်မတွေဖြစ်တယ်အဲ့ဘယင်မဆိုတာကျမတို့နော်အမ်မြန်မာနိုင်ငံမှာတော့ဘယင်မျိုးဘယင်စနစ်ကမရှိတော့ဘူးဖြစ်တဲ့အတွက်ကြောင့်ကျမတို့သိမမြင်ရအောင်ဒါပေမဲ့ England နော်ကျမတို့ကြည့်ကြည့်တဲ့အခါမှာ England နိုင်ငံမှာဘယင်မကိုကြည့်ပါကျမတို့နော်သူကတာမန်လူတယောက်ကဲ့သို့သူအသက်မရှင်ဘူးသူ့ရဲ့စိတ်နေသဘောထားသူ့ရဲ့သူ့ကိုယ်သူမြင်နေအမြင်သူ့ရဲ့သူ့ကိုယ်သူ carry out လုပ်တဲ့ပုံစံသူ့ရဲ့လူတွေအပေါ်ဆက်ဆံတဲ့အရာလုံးဝမတူဘူးဖြစ်တယ်။ဘာကြောင့်မလို့လဲဆိုသူ့ကိုသူဘသူလဲတည်တဲ့အတွက်ကြောင့်ဖြစ်တယ်။အာမင်။အဲကျမတို့လည်းပဲကိုကိုကိုကျမတို့လမ်းဘေးရလူတွေမဟုတ်ဘူး။နော်ကျမတို့ကနော်စာရင်လှုပ်ချင်တယ်လို့လှုပ်ဟုတ်လားခံနေရတဲ့သူတွေမဟုတ်ဘူး။တံပိုးမဲ့တဲ့သူတွေမဟုတ်ဘူး။ကျမတို့ကဘယင်မတွေဖြစ်တယ်။ကိုကိုလည်းနော်နှလုံးသားပေါ်လက်တင်ပြောငါတော့ဘယင်မတွေဖြစ်တယ်။အာမင်။ hallelujah ။အပြင်မှာဘယင်မတယောက်အေးသထားကမဖြစ်ခင်ကလေးကနှလုံးသားလေးမှာအတွင်းလေးမှာဖျားသခင်အားဖြင့်
ဘယင်မတယောက်ဖြစ်ပြီးသားဖြစ်တယ်။ဒါကြောင့်မလို့သူကဘယင်ရဲ့ရှေ့မောက်မှာမတ်တရက်ရဲတဲ့လူတယောက်ဖြစ်လာတယ်။ဘယင်ရှေ့မောက်မှာမိမအဖြစ်ရွေးခံမှုပဲမတ်တရက်ရဲတာမဟုတ်ဘူး။နောက်မှလည်းပဲထပ်ပြီးသူမတ်တရက်တယ်။ဘယင်ရှေ့မောက်မှာသူရဲရင်ဆိုတဲ့စကားပြောတဲ့လူတယောက်ဖြစ်လာတယ်ဆိုတော့ကျမတို့မြင်ရတယ်။အခုခေတ်ကာလမှာဒီရဲရင်ဆိုတဲ့မတ်တရက်မဲ့အမျိုးသမီးတွေများစွာလိုပါတယ်။နော်။အဲ့တော့မဟုတ်တဲ့အရာတွေအတွက်တွားပြီးတော့စွာဖို့အတွက်ပြောတာမဟုတ်ပါဘူး။ဒါပေမဲ့တကယ်ဟုတ်တဲ့အရာတွေအတွက်ဥဆောင်ပြီးတော့လမ်းပြလုံးမဲ့အမျိုးသမီးတွေများစွာလိုအပ်ပါတယ်နေရာတွေတိုင်းမှာတကယ် godly ဖြစ်တဲ့အမျိုးသမီးတွေများစွာမတ်တရက်ဖို့လိုတယ်ဒါပေမဲ့အဲ့ဒီအမျိုးသမီးတွေကကိုကိုကိုဘယ်သူလဲဆိုတော့မှန်ကန်စွာမြင်မှပဲမတ်တရက်လာမယ်လို့ကျွန်မယုံကြည်တယ်ဟောကိုကိုကိုကျွန်မတို့မှန်ကန်စွာမြင်ရအောင်မှန်ကန်စွာမြင်ရင်သင်ရက်တဲ့နေရာမှာသင်မှန်ကန်စွာရက်လာမှာဖြစ်တယ်အာမင်အဲ့တော့ကျွန်မတို့ရဲ့အတိတ်ကနာကျင်စရာတွေကျမတို့ရဲ့အတိတ်ကအမှားတွေကျမတို့ကိုယ့်ကိုယ်ကိုစိတ်ချမှုအပြည့်နဲ့မတည့်ရက်ဖို့ရန်အတွက်ခဲယင်းစီတဲ့အရာတွေအားလုံးကိုထားခဲ့လိုက်တော့ကျမတို့ခါလေးကြရင်နော်အဲ့လိုမျိုးကိုယ့်ကိုဖြစ်စေတဲ့လူတွေကိုစိတ်ဆိုးတယ်ဟုတ်လားအဲ့ဒီလူတွေကိုအပြစ်တင်ချင်တယ်အမေကျမပြောပြချင်တယ်နော်ကျမတို့သူတို့ကိုအပြစ်တင်တယ်လို့ဘာမှထူးခြားသွားမှာမဟုတ်ကိုယ့်ကိုယ်ကိုတာဝန်ယူရအောင်နော်ငါအခုလိုအငြိတက်တာငါအဖေကြောင့်နော်ငါအမျိုးတွေကြောင့်တို့ကငါ့ကိုနှိမ်လို့တို့ကငါ့ကိုကောင်းကောင်းမဆက်ဆံလို့ငါ့ကိုငါ confident မရှိတာအဲ့ဒီအကြောင်းပြချက်တွေကျမတို့ဆက်ပြီးပေးနေမယ်ဆိုရင်ကျမတို့ဘေးကမှရောက်မှာမဟုတ်ဘူးစတင်ပြီးတော့တာဝန်ယူရအောင်ဤသထားသူ့ကိုယ်သူမှန်ကန်စွာမြင်နေသူ့အဖေမေတွေတက်ခဲ့တဲ့သူတွေကြောင့်လို့လေသူငါဒီလိုဖြစ်နေတာဆိုပြီးတော့နော် pity party ပေါ့ဟာလာကိုကိုကိုတနာပြီးတော့အငြိစိတ်တွေဝင်ပြီးတော့အဲ့လိုမျိုးသူအသက်မရှင်ရဲရင်စွာနဲ့သူမတည့်ရက်ဖို့ရန်အတွက်ဆုံးဖြတ်တယ်။အာမင်။အဲ့လိုမျိုးကျွန်တော်တို့စတင်ပြီးတော့မတည့်ရက်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယ။အဲ့တော့ဘယင်မတယောက်ဖြစ်ဖို့ဆိုတာနော်မလွယ်ပါဘူး။ကျွန်မစာရုံးလေးရတယ်ပြောတယ်။မလွယ်ပါဘူး။နော်တနိုင်ငံလုံးနဲ့ကနေပြီးတော့လူတယောက်ကိုရွေးတာဖြစ်တယ်။နော်အဲ့ဒီအတွက်ကြောင့်မို့လို့သတ်မှတ်ချက်တွေရတယ်အရင်မြင်တယ်။အမျိုးသမီးတွေရတယ်အများကြီးပဲဖြစ်တယ်နော်။အဲ့တော့အဲ့ဒီအထဲမှာသတ်မှတ်ချက်တွေရတယ်အရင်မြင်တယ်။အဲ့သတ်မှတ်ချက်တွေကြည်စုံတဲ့သူကပဲဘယင်ရဲ့ရွေးကောက်ခြင်းကိုသူကခံရအဲ့တော့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဒါမလွယ်ဘူးလို့ပြောလို့ရတယ်เนาะဒါပေမဲ့ဒီမှာဗာမြင်ရလဲဆိုအေးတထာကအဲ့ဒီသတ်မှတ်ချက်တွေအားလုံးကိုသူကလိုက်နာခဲ့တယ်ဆိုတော့ကျမတို့မြင်ရတယ်ဝါးဟာလေလုယာအာမင်အဲ့တော့ကျမတို့ကလေလောကကြီးကလေစီကန့်ချက်တွေမကြိုက်တဲ့ခေတ်ကာလရောက်သွားပြီเนาะအခုကလူတွေကတော့ဘာလာမပြောနဲ့เนาะငါကြိုက်တယ်လို့ငါနေမယ်ဟလာကျမတို့ကဒီမိုကရေစီနိုင်ငံမှာနေတာဆိုတော့ဒီမိုကရေစီစိတ်အရန်အပြည့်အဝဝင်သွားတယ်နော်ငါကြိုက်တာငါလုပ်မယ်ငါရွေးချယ်ချင်တာငါရွေးချယ်မယ်ဆိုတော့ဟာလာစိတ်တွေကလူဒီခေတ်ကာလမှာအထူးသဖြင့်နောက်မျိုးဆက်တွေဆိုပိုဆိုးသွားတယ်နော်ဒီခေတ်လူငယ်တွေဆိုရင်ပိုဆိုးသွားတယ်ဘာသတ်မှတ်ချက်မှမလိုချင်ဘူးငါပဲသတ်မှတ်မယ်ဆိုတဲ့အရာတွေဝင်လာတယ်အချို့အရာတွေကတော့ကိုကိုကို confidence ရှိဖို့ရအတွက်လိုအပ်တဲ့အရာအချို့တွေရှိပေမယ့်အရာခက်သိန်းကတော့စီးမရှိကဲမရှိနေတာကောင်းတာမဟုတ်ပါဘူးနော်ဘယင်မတယောက်ဆိုတာဖြစ်လာဖို့ရန်အတွက်သူလိုက်နာရတဲ့စီကန်းနေအများကြီးရှိရယ်သူလိုက်နာရတဲ့တတ်မှတ်ချက်တွေအရန်မြင့်တယ်နော်ဥပမာကျမတို့ဒီမှာကြည့်ကြည့်မယ်ဆိုရင်အေးသထားဆိုရင်6လမူရန်စီနဲ့စင်ကြေခြင်းအမှုပြုရတယ်6လနန္တာစီနဲ့စင်ကြေခြင်းအမှုပြုရတယ်ဘယင်ရှေ့ကိုတညဝင်ဖို့အတွက်တစ်နှစ်စင်ကြေခြင်းအမှုလုပ်ရတယ်ဒါရင်မြင်းနဲ့တတ်မှတ်ချက်တစ်ခုဖြစ်တယ်နော်အဲ့တော့ဒီတတ်မှတ်ချက်ကိုလိုက်နာရတယ်ဒီကျွန်မပြောပြချင်တယ်ဖြစ်တယ်လို့အသက်ရှင်တာဒီဘယ်တော့မှတန်ဖိုးရှိတဲ့အသက်တာကိုမယူဆောင်လာပေးဘူးဖြစ်တယ်ချစ်ရတဲ့အမျိုးသမီးတွေကျွန်မထပ်ပြီးတော့ပြောပြချင်တယ်ဖြစ်တယ်လို့အသက်ရှင်တာဒီတန်ဖိုးရှိတဲ့ဘဝကိုကျွန်မတို့မရောက်စေကျွန်မတို့ကလွတ်လပ်တာကိုကြိုက်တယ်နော်အာလွတ်လပ်မှုလိုလားတယ်နော်ဒါပေမဲ့ပြောပြပြစီခရစ်တော်ကကျမတို့ကိုလွတ်မြောက်ခြင်းပေးခဲ့ပြီဒါပေမဲ့ခရစ်တော်ကကျမတို့ကိုလွတ်ထွက်နေတဲ့အတ္တတာမှာအသက်မရှင်စေခြင်းစီကံမရှိတဲ့အတ္တတာမှာအသက်မရှင်စေခြင်းဘူးကျမတို့ကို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 တန်ဖိုးထားပြီးတော့ဘယင်မတယောက်ကသူ့ကိုယ်သူတန်ဖိုးထားပြီးတော့သူ့ရဲ့အတ္တတာအသက်ရှင်တယ်လို့မြင့်မားတဲ့စီကံတွေကိုလိုက်နာပြီးတော့သူအသက်ရှင်တယ်လို့မြင့်မားတဲ့နော်တတ်မှတ်ချက်တွေကိုစံနှုန်းတွေကိုမှီပြီးမှီအောင်အသက်ရှင်တယ်လို့မျိုးဒီကျမတို့လည်းအသက်ရှင်မှုရင်အတွက်လိုအပ်တယ်။အဲ့ဒါဘယင်မတယောက်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်။တာမန်မင်းကလေးတယောက်နဲ့ဘယင်မတယောက်ရဲ့ဆုံးဖြတ်ချက်ကမတူပါဘူး။တာမန်မင်းကလေးတယောက်ကတော့ငါကြိုက်တယ်လို့ငါနေမယ်ငါပို့ပို့ပါနေမယ်ရတယ်။ဒါပေမဲ့ဘယင်မတယောက်ကတော့သူအဲ့လိုမစင်စား
ngao chi ne lu re myai shi ye ngao mi kho ne ne lu re myai shi ye nga pyo ya me saka re myai shi ye ngao phaya khin chi ma re akwe ana at nin tha de a ri atwa cha mu lo a ra ne titan aw nga a ri ya ne titan ne atat da ma atat shin bo yan twa nga mi aw di san chain ne nga atat shin me lo song phyat tha ya la phit de amen a ro chuma ro ne jin da lo ni lo ma ya ba tam mat chat de myet na ko chuma ro ma chai phu so lo shin no ကျမတို့ဒီအလွန်နှိမ်ပါတဲ့ဘဝမှာပဲအသက်ရှင်လို့ရလိမ့်မယ်။ဒါဘယ်သူမှကြတော့အဲ့ဒီဘဝမှာအသက်မရှင်ချင်ဘူး။နှိမ်ပါတဲ့ဘဝမှာကျမတို့အသက်မရှင်ချင်ဘူး။နှိမ်ပါတဲ့အသက်တာကလည်းဖခင်ခင်ဘုန်းတော်ဘယ်တော့မှမထင်ရှားနိုင်ဘူး။ဖခင်ဘုန်းတော်ထင်ရှားခြင်းနဲ့နေရာကိုသွားဖို့ရန်အတွက်ကျမတို့ရဲ့အသက်တာတန်ဖိုးထားပြီးတော့အသက်ရှင်ဖို့ရန်အတွက်လိုအပ်တယ်။အဲ့တော့ဘယ်မ
ဆိုတဲ့ သတ်မှတ်ချက်တွေ ထက် ဘယ်လိုမျိုးအုပ်ထုပ်ကို ဆောင်းမှာ ဆိုတဲ့ သတ်မှတ်ချက်တွေ နော် လက်ကလေးကို ဝှေ့ပြရင် တော့ ဒီလိုလေးပဲ ဝှေ့ပြပါ အရင် ဝှေ့ပြလို့ မရအောင် နော် ဘယင်မတွေ ဆို မြင်ဘူးတယ် မဟုတ်လား နော် England မှာ ဘယင်မတွေက လက် ဝှေ့ပြရင် ဒီလို မ ဝှေ့ပြအောင် သတ် ဒီလိုလေးပဲ เออเนาะแล้วเวียนไปฮัลโหลเออแล้วตําแมชเช็ดนี่တော့เยชูอ่ะจมารุไม่ตําแมชท้าป่ะเจซูรอเวฮาเลลูยาอ้าวกาวินกากาอี้ดิเวบิ๊ดอัตชินอ่ะเมรุอะไรမျိုးတော့จ้นสารนี่มาจมารุไม่ตําแมชท้าだเมเยชูตําแมชท้าได้สันน้องนี่ชื่อตุ๊ยตรุตะมี้ดิตําแมชท้าได้สันน้องนี่ชื่อเอ้อล่ะบาเลยจมารุนี่นะลงตาจมารุนี่นะลงตาตันชินซาอัตชินโบยันด้วยพยาธิคิน အလိုရှိရအဲ့ဒီဆန်နှုံးနေအဲ့ဒီတတ်မှတ်ချက်တွေကျမတို့ပြည့်မြောက်အသက်ရှင်ဖို့လိုအပ်တယ်ပြီးကျမတို့ရဲ့အသက်တာတန်ရှင်စွာအသက်ရှင်ဖို့ရန်အတွက်ဘုရားခင်အလိုရှိရဘုရားယေရှုကပြောတယ်ငါတန်ရှင်တကယ်တော့သင်တို့ဒီလေတန်ရှင်ခြင်းရှိကြလောအကျမတို့ရဲ့တန်ရှင်ခြင်းကိုကျမတို့တန်ဖို့ထားဖို့လိုတယ်ကျမတို့အတန်ရှင်ခြင်းကျမတို့ရဲ့နှလုံးသားစင်ကြယ်ခြင်းစတဲ့အရာတွေကဘုရားခင်တောင်းဆို
Di tang su che di mi ta lu me ya ba. Di tam mat ta di san jay ni gu. Shou cha bu yan dwe sin za bu ta. Nga ari ya gu bie mi ya nga ta shi me. Nga ari san jay ni gu nga ma mo mu. Ari san jay ni ga nga gu po bi ro pa ya ne du zi de. Ari san jay ni ga nga gu pa ya ne du re du di ya pi si de. So bi ro chuma ru gu gu gu. Ni ma zwa ta shi mo yan dwe song pi cha cha ya. Amen. Go, tambo tabido at the shimbo yandra, some pitcher chayam, abijin. Ro either taga, payama, no payen ye mune, a center lari, mend the medium hoba, to a jumali pit, not to a dinabama jum, pit pansy jin can, don't bump it, pansy jin canyare, mingle it out pit edra, to a balumio carchari, no payama dia ye. Low yard a wood de yard, nor neat tayan a bones, and too long on a tea will get it either. No, near Marie San Jane, you blue pee me out at the sham lace, to my tea. Then pee me, mabe, be your mapchen, I may swear to tea. And to a palo yard the lace row. He gays or it, no, and him nan or emma she, mame so ogo to a aco yard. Jansarima, he gave up, but do bones on lace, but then she no winning of bones on it. Tomorrow the Darimale, Pia Lushi at the Dama, Pia Sanjay, got barley, or tomorrow Matibu, Pia Lushi at the Dama, below Bomzane at the Shamle, below Lopido at the Shamle, Matida a chain in Yazwa Shiva, tomorrow the Dama. Dame Pia can tomorrow draw Lampia be me, he gale away. Either table Lampia be the loo, tomorrow will Lampia be me, that shouldn't know when you know what tomorrow the pins and beat high. Wow, hallelujah. Amen. That's not when you know that. Tomorrow, a nama she be all. When you know what tomorrow go, Yeshu alo she at that. Hode sending out a yam yen. To be met below a tashin yamle. Sarai me, any at that dawa yabu and a dinner long dam you matane. Dilum you say them you matane. Quinno lipa. Dilu a mien machine. A mien jeje taba. Na long dam machine. Lakama. Saturday tomorrow go. When you know that, a yerama pom twin be all. พอปะไปเนี่ยဖြစ်တယ်ဝิญญาณတော်ဆိုကျမတို့ကလေကျမတို့ကိုအားပေးဖို့ပဲမျှော်လင့်တယ်အဲဝิญญาณတော်ကကျမတို့ကိုပုံသွင်းပြုပြင်ပေးခြင်းတယ်ဟာလေလုယာချစ်ရတဲ့အမျိုးသမီးတွေကျမတို့ဝิญญาณတော်ဖရာရဲ့ပုံသွင်းခြင်းကိုလက်ခံမယ်လို့ကျမတို့ဆုံးဖြတ်ချက်ချရအောင်
ဝိညာဉ်တော်ဖျားကျွန်တော်ကျမကိုပုံသွင်းမှာဝိညာဉ်တော်ဖျားကျမကိုဒီပြင်မတရားရဲ့အတ္တတာလို့မျိုးဖြစ်လာဖို့ရန်အတွက်ပြုတ်ပြင်ခံခြင်းနဲ့အဲ့ဒီအတ္တတာမှာအသက်ရှင်ခြင်းနဲ့ဒါပေမဲ့ဘလို့အသက်ရှင်ရမလဲမသိဘူးလမ်းပြပေးပါပြုတ်ပြင်ပေးပါပုံသွင်းပေးပါလို့ကျမတို့တောင်းဆိုဖို့ရန်လိုအပ်တယ်ဝိညာဉ်တော်ကလေဂျန်တယ်မန်ဖြစ်တယ်ကျမတို့အလိုမရှိဘဲနဲ့ဘယ်တော့မှကျ
ပြီးတော့သူ့ကိုမျက်နှာသာပေးပြီးချင်းမြောက်ပြီးအကောင်းဆုံးတုံတန်ပေးတယ်ဆိုတာမြင်ရတယ်ကျမတို့ဒီလည်းပဲဝိညာဉ်တော်ဖျားသိမ့်ချတဲ့သူတွေဖြစ်တယ်ဝိညာဉ်တော်ကကျမတို့နဲ့သိမ့်ပြီးတော့နေခြင်းတယ်ကျမတို့ကိုသိမ့်ပြီးတော့လမ်းပြပေးခြင်းတယ်ကျမ်းစာတွေကဟေဂဲလို့ပဲကျမတို့ကိုသစင်ခြင်းစီသစင်ခြင်းစီလမ်းပြတုံတန်ပေးခြင်းတဲ့သူဖြစ်တယ်သူကအကောင်းဆုံးလမ်းပြပေးနိုင်တဲ
can you ya? Tomorrow go daha po gong la boyandra. You been beaning up today. Tomorrow po gong la bo lo ella. They charabo de lo at it. Tomorrow Sarayo, pian label lo at the la, and yaji lo at the day. Tomorrow along me chede. Ame, tomorrow ma ane jetty she day. Tomorrow a tame a mapizo moody she. Eddie a yari ha. Tomorrow hobare. Angi boy and drum maho. Mapizo booz are a lude. I'm a pizzo man. Nobody perfect today. Tamitamaru the perfection, so little direction or amiran toani boy and drum. Nobody perfect so bido, but oma mapizo only lanjang with them toani boy and drum maho. When you know paya and lambia jingle, can you be nearest and I'm a young lady boop today? Ame, Eddie Sanjay, Eddie Pim me boy at Dwat, nearest and I'm a jamaru, the winyan or your lambia jin, a pubian jim, young lady jingle, can you boy and drop today? Ame, Jamana to win kaya, my po gala boy and drap. Pubian jingle, can you may? Ame, you are the queen. Ye marry, then no ha. Paya can reek out Harry, pay your marriage today. But you might be okay to some people, but you might be okay to Dumbo. She's one at the shimmer. Either time, but you might be poor and to send JJ and move, Puyari. Send JJ and move so great what that's it when that's your own, no? But only so to a Jun Mali, the applicator to my Nanta did Nashi, Joy and Nanta did she day through Saga, the Asari, a Pasari, Limited, you know? A Jamaru, your marriage, so long a pity, hala, not a Yendi, no Subo, you're the Ronama, no? My India Galaris will through Sari spices, the three Kuma, so any of it, not through Nama, Twalushi, any Anan, Yan, three Chima, Wadi, Anan, Pan, you know? Kanzabula, Ludiaco, and I have done it, carry movie or mele to Amatapitam, you know? John Buma. And a palace or three and then that deep shit. Either Tamale and then the bala. But yes, she might win more yet. Palo yales or eight nan or emma. Then net didi, no chowla, murrency, chowla, nandazi, and mumune, singe out through lawyer. Tma aunt or a pain she wimbo drumya. They yet gigong on chui meavla, no, being body sprayed pian, no, being perfumed a pian pian, hala, the golong piano, the wrong way, my way, no, being she winamia, the lobello in meavula, which maro sends ami, no, ni mario sends ami lamati, no, alumio, tomorrow races, alumio, three means ya, jam shiva, no, carry treat of cannibari, spari, very poor, no, a soundari, very poor, being the car, no, to a gongong momu, then she lobby, then ya, rebe, no. A low be bad, eh? Then yard even to then shall Lolo Yama Bailo Tinsia Jam She. The metro ten hit down chain you. Jiba. Then shinjin she will yet a chain you be or pubia about it. Tomorrow that daddy Malay, Matanshin and a long daddy she did. Matanshin a pure sole she is way. A chain you be or pubia. Same a low banner. The year tenero, they ain't no cap young lady doma mahobu. The year tenero no longaga, young lady doma romaho. Dame, a chain you boy and rattle lure. A chain bay boy and rattle lure. A chain bayers while a year just she in a pubian can you ne boy and rattle lure. A jury at that out gidware, dame pamma young lady at she. A lumio mahobia. Tomorrow the a chain baby or not pubian jen can you may, not young label lure de. Either taha, long, long. Jun and then machine or eighty. Do an out twilight a comma, paying my day out yet and then them you pillar eighty. Da long, long, young legend pitted.
no body spray ဖြန်းပြီးတော့ပြောင်းလဲခြင်းမဟုတ်ဘူးရေမွေးဖြန်းပြီးပြောင်းလဲခြင်းမဟုတ်ဘူးเนาะချို့လူတွေဆိုလုတ်တက်တယ်เนาะရုတ်တရက်အပြင်သွားရမယ်ဆိုရေမချိုးပဲနဲ့เนาะရေမွေးလေးပဲဖြန်းလိုက်တာမျိုးအဲ့လိုမျိုးပြောင်းလဲခြင်းမဟုတ်ဒါကအတွေးအပြင်ပြောင်းလဲခြင်းဖြစ်တယ်သူရဲ့ချွေးနှံကအစလုံးဝเนาะမွေးကြိုင်နဲ့ရနက်ပြန်ဖြစ်လာတယ်သူဟာလုံးဝပြောင်းလဲပြီးခြင်းစင်ကြယ်သောလူတယောက်ဖြစ်လာဖို့ရန်အတွက်အချိန်ပေးပြီးတော့ပြင်ဆင်ခြင်းခံရတယ်ဒီနေ့ကျမတို့လေကိုကိုကိုပြောင်းလဲဖို့ရန်အတွက်အချိန်ပေးရအောင်ကျမကိုကျမဟောနေတာပါဒါเนาะဒီမှာရှိရဲ့အမျိုးသမီးတွေလည်းခွားရမယ်ဆိုရင်လိုက်ပြီးတော့လုပ်ကြည့်ပါကိုကိုကိုပြောင်းလဲဖို့ရန်အတွက်အချိန်ပေးရအောင်တခါလီမှာကျမတို့ကသူများပြောင်းလဲဖို့အတွက်အချိန်ပေးတာတွေတိတ်များပါတယ်ကျမတို့လည်းအမှုတော်ဆောင်ဖြစ်တဲ့အခါလူတွေပြောင်းလဲဖို့အတွက်တရားဟောခြင်းတွေပြင်နေတော့လူတွေပြောင်းလဲဖို့အတွက်ဆူတောင်းနေအမှုတော်ဆောင်နေဒါပေမဲ့မိနေတဲ့ຢာကကျမတို့လည်းပြောင်းလဲဖို့လိုသေးတယ်ဘယင်မတယောက်အနေနဲ့ဖရာသခင်ချစ်တဲ့သူတို့သမီးတယောက်အနေနဲ့ကျမတို့ဒီသူတို့သားတို့ထိုက်တန်ပြုပြင်မှုရန်အတွက်လိုအပ်နေသေးတယ်စဉ်းစားကြည့်ပါရှင်ဘယင်အာရွှေယုဒီရှင်ဘယင်ကလောကရဲ့ရှင်ဘယင်ပဲရှိသေးတယ်သူရှေ့ဝင်ဖို့တောင်မှဘယင်မတယောက်ကတစ်နှစ်ပြင်ဆင်ရတယ်ဆိုရင်ကျမတို့ရှင်ဘယင်ယေရှုအတွက်ကျမတို့အများကြီးပို့ပြီးပြင်ဆင်တဲ့နယ်မဟုတ်ဘူးလားကျမတို့ကိုချစ်တဲ့ယေရှုအတွက်ကျမတို့ချစ်တဲ့ယေရှုအတွက်ကျမတို့ဘာကြောင့်ဖြစ်တယ်လို့ကြီးအသက်တာကိုအသက်ရှင်နေမှာလဲဘာကြောင့်မလို့ဖြစ်တယ်လို့ကြီးသူ့ကိုပေးအပ်မှာလဲကျမတို့ဘဝကိုပြင်ဆင်ဖို့ရန်အတွက်အချိန်ပေးရအောင်ကျမတို့ရဲ့နှလုံးသားတွေကိုပြင်ဆင်ဖို့ရန်အတွက်အချိန်ပေးရအောင်မိန်းကလေးတွေကျမပြောတာပူနားလေပါတယ်ဘေးမိန်းကလေးမှာအလှမပြင်မဲ့အပြင်မထွက်ပါဘူးနော်တော်ယုံတန်ယုံမိတ်မနော်တော်တော်များများသောသူတွေပေါ့နော်သူတွေကကောင်းကောင်းမုံပြင်ဆင်ပြီးမှအခုလိုညသကောင်ပြစ်တာတော့မှနော်ကောင်းကောင်းမိတ်ကပ်လေးမိနှခမ်းညီလေးတွေစိုးထားကြတယ်နော်လောက်ချစ်စရာကောင်းလေဟာလေလုယာအဲ့တော့ကျမတို့အားလုံးကပြုတ်ပြင်ပြီးမှပဲလွတ်တင်နေဆိုတာမိန်းကလေးတွေယောက်ျားလေးတွေထပ်ပို့တိပါတယ်နော်ပြင်ဆင်တင်နေဆိုတာကိုပို့တိပါတယ်ပြင်ဆင်မှုတဲ့မိန်းကလေးတွေကယောက်ျားလေးတွေထက်လည်းအချိန်ပိုပေးပါတယ်နော်မိန်းကလေးတွေကပြင်ထွက်မယ်ဆိုတနားရီလောက်ကတော့အနည်းဆုံးနော်ပြင်ဆင်ဖို့အချိန်ယူတယ်ယောက်ျားလေးတွေကတော့15မိနစ်ဆိုရတယ်သူတို့ကဟဟဟဲ့အဲ့တော့ဒီလောကကြီးမှာတော့မှကျမတို့ပြင်ဆင်ဖို့လိုအပ်တယ်ဆိုတာသိရင်ဒီအမြင့်မြတ်ဆုံးသောရှင်ဘုရင်ယေရှုအတွက်ကျမတို့စံချိန်တွေမလျှော့လိုက်ဖ ೇನೆ ငါပြုတ်ပြင်မယ်ငါပြင်ဆင်မယ်နေ့တိုင်းမှာငါပြင်ဆင်ပြီးတော့အသက်ရှင်မယ်လို့ဆုံးဖြတ်ရအောင်အာမင်အဲ့တော့သူကဟေဂေရဲ့ပြုတ်ပြင်ပေးတဲ့အရာကိုခံယူတယ်လို့ပဲဒီကျမတို့အသက်တာထဲမှာလည်းတန်ရှင်သောဝိညာဉ်တော်ဖရာရဲ့ပြုတ်ပြင်ပေးခြင်းခံယူရအောင်ဖရာခင်ခန့်အပ်ထားတဲ့ခေါင်းဆောင်တွေကိုကိုဖရာခင်ခန့်အပ်ထားတဲ့အနာမှာတင်ပေးတဲ့သူတွေဤတထာတိတ်ကောင်းတဲ့အရာသူ့ရဲ့အနာမှာသူ့ကိုတင်ပေးတဲ့ဟေဂေရှိရနော်သူ့ကိုတင်ပေးမဲ့လူတယောက်မှမရှိရင်တော့တေးကြတယ်သူဘလို့မှဘယင်မှဖြစ်လာစရာအကြောင်းမရှိဟေဂေအကြောင်းစံစာထဲမှာအလကားထည့်ရေးထားတာမဟုတ်ဖရာခင်သိစေခြင်းလို့ဤတထာဘဝမှာဟေဂေရှိခဲ့တယ်အဲ့ဒီသူကသူ့ကိုပြုတ်ပြင်ရမယ့်အရာတွေအားလုံးပြောပြပေးဒီနေ့ကျမတို့ရောကျမတို့ဘဝကိုပြုတ်ပြင်ရမယ့်အရာပြောပြပေးတဲ့သူရှိပြီလားဒီခါလေးမှာကျမတို့ကသူများကိုပဲပြုတ်ပြင်ရမယ့်အရာအရန်ပြောခြင်းကိုယ်ရောသူများပြုတ်ပြင်ဖို့အတွက်ပြောလာရင်ကြိုက်လားပြုတ်ပြင်ဖို့ရန်အတွက်ကိုပြောပေးတဲ့သူရောရှိပြီလားစင်ကြင်စရာဖြစ်တယ်ကျမဘဝမှာကျမအရန်ကြီးစုတင်တဲ့အရာကျမရဲ့ဝိညာဉ်မိခင်နဲ့ဖခင်ဖြစ်တယ်ဆရာဇွန်လေးအောင်ရဲ့ဆမရီနူရဲ့ကျမအရန်ကြီးစုတင်တယ်သူတို့ကျမဘဝမှာလိုအပ်တဲ့အရာအများအားပြောတယ်ပြောတယ်ဆိုတဲ့အခါမှာအသေးစိတ်ပြောတယ်နော်ဘယ်လိုမျိုးအဝိစာမဝိသင်မှုဘယ်လိုမျိုးဝိစာဝိသင်နေဘယ်လိုစကားပြောသင်နေလူတွေကိုဘယ်လိုဆက်ဆံသင်နေဘယ်လိုတွေးသင်နေအသေးစိတ်ကျမကိုပြောအချို့လူငယ်တွေဆိုရင်တော့အဲ့လိုပြောရင်ကြိုက်မလားတော့မသိဘူးเนาะငါ့ကိုချုပ်ချယ်လိုက်တာเนาะဟာငါ့ကိုဘာလဲเนาะသူသမီးအရင်လဲမဟုတ်ဖဲနဲ့ဟုတ်လားဘာကြောင့်မလို့ငါ့ကိုအဲ့လိုပြောတာလဲအချို့ကတော့ခံစားစရာအကြောင်းရှိရင်ရှိလိမ့်မယ်ဒါပေမဲ့ကျွန်မအရင်ကျေးဇူးတင်တယ်အဲ့လိုမျိုးလုတ်ပေးတဲ့အတွက်ကြောင့်မို့လို့ကျွန်မအခုလိုမျိုးနေရာမှာကျွန်မအသက်ငယ်ငယ်ရွယ်ရွယ်နဲ့ရောက်လာတယ်လို့ကျွန်မတကယ်ယုံကြည်ရယ်ဘာကြောင့်မလို့လဲဆိုတော့အဲ့ဒီပြုတ်ပြင်ပေးတဲ့အရာကကျွန်မကိုပြောင်းလဲစေတာအရင်တော့ဆာရာအေးနဲ့အခုဆာရာအေးနဲ့မတူတော့လူတွေကပြောတယ်နေအရင်ပြောင်းလဲသွားတယ်နော်လို့ကျွန်မကိုပြောတယ်ကျမအဲ့ဒါတော့တကယ် agree လုပ်တယ်ကျမပြောင်းလဲသွားတယ်နံပါတ်1ပြောင်းလဲတာယေရှုကြောင့်ဖြစ်တယ်နံပါတ်2ပြောင်းလဲတာတော့ဝိညာဉ်တော်ဖခင်ကြောင့်ဖြစ်တယ်တတိယအနေနဲ့ကတော့ကျမရဲ့အနာမှာဖခင်ပေးထားတဲ့ကျမကိုသင်ပေးတဲ့သူတွေကြောင့်အဲ့တော့ကျမကိုသင်ပေးတဲ့သူတွေကကျမကိုပို့ကောင်းလာဖို့ရန်အတွက်လမ်းပြပေးတာဖြစ်တယ်အဲ့လိုမျိုးလူတွေကျမတို့ဘဝမှာ
นี่สนัยมาชีบอย่างด้วยรู้อะไรอาเมนจมารู้ว่าแต่ข้าจมาพิโอดูรู้ไปขี้จี้อะพยายามมาเลยข้ามากูรู้เลยว่าเวพานาเลยทับยาอะไรไม่ใจเด็กขี้จี้อยู่ยาวเลยจมารู้ว่าคุณเนาะจมารู้น้องมิวสิกดีส่วนน้องบลูเรียพิลามเลยเราไม่ได้น้องคุณมิวสิกดีมาแล้วมา เนเน่ได้ทับยาเอพี่จะมาลาเชนอบูโรเนาะผมใช้มาตัดเชนอบูโรเนาะมูรอมซามเชนอบูโรอะไรอันนี้ไม่พอละเลยอะไรลุลุเลยเนาะออฟเฟนเด็ดพี่พูดว่าอันนี้ลุยเลยเส้นหน้าบ่อย่างตัวลุยอันนี้ลุยเลยเนเน่เลยพิโอระเนเลยเส้นหน้าตัวจ้าลุยอะทำไมไม่ตีด่ากันตัวส่งช่องนี่ละพี่เดี๋ยวพี่ไม่ใช่ผู้สุรากะปุ่มมาส่งช่องหน้ามาหอบบ่มาแข่งอยู่เลยด้วยส่งช่องหน้าบ่ แล้วพี่เราดูแลอะไรเปลี่ยนพี่โอ้โหยันตัวเลยจะมาพี่เราไม่หอบบ่อดีตก็จะมาเราพี่เบี้ยแข็งบ่เว็บเสร็จเลยอเมนพี่เบี้ยจริงๆก็แข็งอยู่บ่พี่เบี้ยจริงแข็งอยู่แต่ปูเก่าเนี่ยรูดียวพี่ลาเลยไหมอเมนรู้อีเดทาร์กฮิเกะก็โน้ตูเป็นยังชีกูเวียนไม่นี่ยาวลาเลยค่ะมาอีเดทาร์รู้เมงกลีรีอารมณ์เนาะตัวรู้อารมณ์มาอยู่เฉยไปคุ้นชีแต่รู้เป็นยังชีกูเวียนไม่นี่มาบ้าอุ้ยสายวิ่งมาเลย ไปรู้มั้ยเนาะแล้ววันเย็นน่ะกูวิ่งตัวมาเลยไปรู้ไอ้ยังกูตัวรู้เสียงมันเลยไปรู้เฮสไตล์ลงมาเลยเนาะไปยังเชื่อวันนี้ตัวอารมณ์เปลี่ยนเสียงมาตัววันนี้ไอ้รู้วันเมื่อวานตัวรู้เปลี่ยนเสียงอะไรข้ามาอีเดทายเชียร์ลูรีอารมณ์อะไรตัวใจเดียวตัวรู้ยุ่ยจ้ะโอ้ฮาลิโมยังใจเดียวลูรีลิโมยังอินจิเวทเนาะนักจีจีเรียนห้าล้านไปรู้สุดท้ายมีอะไรข้ามามาเป็นบูสหรืออะไรนักจีเรียนเนาะเขาเรียนสเปนยังอะไรเนาะแต่เขาเรียนโอ้โ
kitchen ne yang tu matau me ne tu winkan ne winkan jin ga ayan a yi ji ba ao mien jin ma ao mien ne lu de yao ye sait ni tbo tha ga mawk ma la ma hop ba ao mien ne lu de yao ye sait ni tbo tha winkan na phit de nain cha la nga ga be a man song nga a mien ga be a man song so ra myo ma hop ba ko thap po ti de lu de go nain cha pi lo winkan na phit de amen Galo, tomorrow, go matibu, go tapo tire lurishie sway. Bajamutrugo moin caninale. Bajamutri lambia beijingo, macan jurale. Tomorrow son shonida. Mapipazine. Ame, di amyo de mia. Think go chisia gown and lona shee. Do ye tame a sweet spirit shee? No sweet spirit shee. Dajamutu, miene do dang a chite, lucenza my yida. No tomorrow chiji a kama, no anga sangamas, we can't you name anga sangamas on yare. Do go, twin yen the miado durodi, chit the jai. Tomorrow, what a kaja twin yen the miado durodi monja ibono. Alam yu chitterna. I may either tauro, twin yen do dang a chite, do ye tame a sweet spirit here, Pajamuli, to a mamma mabu, to a majandamu, to ha, name chappy or to tapo tire lulu, wink canted at the boshi. And it the boga, papiacid is too pian lazy, to go, pubian beer, po gowny, a mule the milady of chillari. How about it, do I you know Jomali? Do I you know, Pama material ludiaba, the baby pinyin she win it a camaro, Loma payema de yawe quality, a pee a wane, do a winina, Bajam Mulolis or Pubian Beijin, can you look at it? Name Charlo Pit. Jama began the loale, Piobai, coat him. Jama lojin at her go by lolis or thibo, Bobby or loo at. Tomorrow, my lojan, I may either Tashia when not a mute the middle way. Not the angel witchene, not his bin bone lochene, not in a cat lochene, not in bones and makeup engine. Go lojanare, Ginevich, Maru Boapini. I am lojane bones and you holaro. Ro, go lojan out the water. Maba lo and nidale. Maba pubium more lole. Mabalo bones and pit the nale. None alone a bar in my uni. Nga palumyo pongzan so yin po pi lo phaya bon tin sha nai me ko ba lo le so da ti bo yin ya me a ye chi ba de pi lo nain cha lai da nain cha twa da ma hop ba nain cha lai da ha a myin song ko tat pho yan twa te ya pyin lai chin me phit de te nain cha lai yin phaya khan tin ko myet tin be ma phit de
Either ta he gay alma nin chalai deka. He de he gay at tugu. A mien zonia, bayin masurinia ya. Tuku poosam be like that. Omien jinsura, the Kalimachmaru tinara ro, mamma yame, Lurio tincho yame, no. Yatayame, Sada Pimo, no Chamaruga, Logai, Amyanemi, the Gero Payaye, Nanganuma, Omian Jensura, Ning Chachin, Saka and Nanchin, Sore Yari, Amyaji Bawin upset. Ame, Ero Piai Nangan or Kali Machmari, Amyan Piaumian Chile, Hallelujah. Ame, Ero, Toko do Pubinjin to Kanyu. To Alum, you Pubinjin can recover, but ye shake when they come. Jansa Mali Pure, Payena, a child to a pound daughter, Mianada be. Aidratuha, be ye matia, shall I get it? Tame eatataha, be ye mamma picking regani, be ye matia ye saini the board honey, be ye matia ye tweeko mu bones ane, to hashini kebido, do the outpire. To be a mapchitwa pide a kama lebe, to ha, mapian le doababu, Jamaru chijime solution, eh? No, ange. Nasema, either tadi, morigate, when you jingle, can you nizen? Two is the gago, not on the needle, not on the day the period, morigate, a deep baby die, mimi, a mule, swim you, canyaro, mapopia, and neither the deep. The boga palace, so either taha, two ye at the dago, mankans one, eh? Celebiro, name Chinese, eh? Celebiro, two ye ule pure is the gago, not on these, eh? Is what you are near. Morigate's gabalo, not on money. Tua, Bima Pito, Morigan, Nano Zangiva. A Babylon, not how nice. Morigan to a Jesus shimped. Jamaru Boama, Jamaru Poma Lampia Kere Pokuri, Jesus Shinu, Peroma, Jamaru Jesu Mamia. Through Liza Yami, through Tambo Tayami. Piro, not a cua, Morigan, Winnie Yam, a king party, Ludia Pit. Either Tao, Bima Pipo Yandra, not to win a come up your name. Did they need me? Bima. Lomesu, me and you, my poor piani. The poor body. A king and body, Morigia, two poor piani, balloon, you boy out, domes, or Morigetti. Either time a deal. Either time a tommy would add it. No, Piro, Jamal Piajimesuile, no, then either la muri at the Cayaro me. Either time Morigap, your Pianjima, Wimbido, Shaba, the cuckoo loba. Either time a tibu, piano, you like the Jamal will me out in an oar and all. To a game about. The me, to a game about me, a game body, Luo, to tide. Eddie Dugo, not Tommy. The Kalima tomorrow when you a game about it change here. Namelated change here, kiss a machine. I mean, a yeager, a game about it during a pump or lure. Eddie Durene made the higher shivo lure. A lurego won't come boy and draw at it. Now come boy and draw at it. Jama Boma, Jama Yan Kamjia, Jama Yan Tolu Moho, Jama Saraya Bama Mohoba, Jama Mipioba, Jama Chizu Rojan Piaton Buredu. Piro Chima Boma, Jesu Roja, again Yam Bari, William Park and Miki, and Jima Pine Saint Tayara Pitta. Throw ye, Pia Boma, Sakaria, throw Piane Tuare, ya, Nian Lareca, Jima, Pure Reca, Jima Tilaya, Eddie Yarga Jima, Almian Boy and Dropsilla. Either I yan smapsilo moho, I mean, a yan smapsidate lunet to bound of shit. Ame, Ro, mute me, Jima Abijan, a yan smapsidate yama, say them a java, the Piat get them. Moregelo lure pins and bait hale. When you gongs on me, Piago chitte dure, any dure in a pumpo, let dweva, any dure is the gown not home. Then toala de cama, the gave a piagan, and over at the Gongji baby, but your money am a chimiabi, dam and be your mabbin moho. Dam and be your mabbin mo, Piago and Jansa in my tay yard be your matiabi. Piaia lure okay, note it. Piaia and alone I will chain a city and move, me jiboma, low sound gate to Pipoya. Piagan tomorrow, don't do my pity. I mean, Ero did no better on it. A yaw chins yang wing a chine. Jamani do canal of sucker and a suit down yaw.